၎င်းတက်တော် EA ဖွဲ့ကငွေကြေးထောက်ပံ့တယ်ဆိုတဲ့စွပ်စွဲချက်နဲ့ဖန်ဆီးခံထားရတဲ့ AAC ဦးစီးချုပ်ဗိုလ်ချုပ်ထွန်းနိုင်နိုင်ရဲ့ညီကောင်မက်တော်အပါဝင်ရှိဦးကိုတရားစွဲတဲ့အမှုမှာတရားလိုရမ်းမှုတိရွှေတင်းသွင်းတဲ့စာရွက်စာရက်တွေဟာတပ်သိကံဥပဒေနဲ့ညီညွတ်တယ်ဆိုပြီးတရားရုံးကလက်ခံကြောင်းရန်ကုန်နောက်ပိုင်းခရိုင်တရားရုံးကဒီနေ့ရုံးချင်းမှာဆုံးဖြတ်လိုက်တာဖြစ်ပါတယ်တယ်လိုဘက်ကတက်တေကံပြည်တင်ပြတဲ့စင်ကူနိုင်ငံပြည်ထရေးဝန်ကြီးဌာန MHA Ministry of Home Affairs မှ2019ရဲ့ဆွေးပါထုတ်ပြန်ကြေညာကြစာတမ်းအမှတ်အသားတက်တေကံဖြစ်လက်ခံကြောင်းအမိန့်ချပြပြီးတော့တယ်လိုရဲမှုတင်ရွှေဆက်လက်စစ်ဆေးခဲ့ပါတယ်။ပြီးခဲ့တဲ့အပတ်ကရုံးချင်းမှာရဲမှုတင်ရွှေတင်သွင်းခဲ့တဲ့တက်တေကံအထောက်အထားတွေကစင်ကာပူနိုင်ငံပြည်ထရေးဝန်ကြီးဌာနကထုတ်ပြန်ချက်ဟာမူရင်းမဟုတ်ဘဲစင်ကာပူအခြေစိုက်ဒက်စထရိတ်တိုင်းသတင်းဌာနရဲ့ဖော်ပြချက်ဖြစ်နေတာကြောင့်တက်တေကံတင်သွင်းတဲ့ဥပဒေနဲ့မကိုက်ညီကြောင်းတရားစွဲခံထားရသူတွေရဲ့ရှိနေတွေကကန့်ကွက်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့တရားရုံးကဥပဒေနဲ့ညီညွတ်တယ်ဆိုပြီးလက်ခံလိုက်တာဖြစ်ပါတယ်။ဒီလိုလက်ခံလိုက်တာနဲ့ပတ်သက်ပြီးအမှုအပေါ်ကြိုးစားရမှုအခြေအနေကိုတော့လက်တလောပြောဖို့စောသေးကြောင်းဖန်ဆီးခံထားရတဲ့ကိုမြလင်းဦးရဲ့ရှိနေဥကြုံမျိုးထွန်းကပြောပါတယ်။ဒီနေ့ရုံးချင်းမှာတော့တရားလိုရမ်းမှုတင်ရွှေကိုတရားစွဲခံထားရသူတွေရဲ့ရှိနေကပထမဆုံးအပြန်လဲမိကွန်းတချို့မေးမြန်းခဲ့ပြီးနောက်ရုံးချင်းတွေမှာလည်းဆက်လက်မေးမြန်းဖို့ရှိသေးတယ်လို့တရားစွဲခံထားရသူတွေရဲ့ရှိနေတွေကပြောပါတယ်အကြမ်းဖက်တိုက်ဖြတ်ရေးဥပဒေနဲ့တရားစွဲမယ်ဆိုရင်အကြမ်းဖက်အဖွဲ့အဖြစ်နိုင်ငံတော်ကကြေညာထားဖို့လိုအပ်ကြောင်းဖန်ဆီးခံထားရသူတွေရဲ့ရှိနေကတရားရုံးမှာပြောခဲ့ပါတယ်လက်ရှိအချိန်မှာဒီအဖွဲ့ကိုအကြမ်းဖက်အဖွဲ့အဖြစ်နိုင်ငံတော်ကသတ်မှတ်တာမရှိတာကြောင့်တရားစွဲထားတဲ့အမှုဥပဒေနဲ့မညီဘူးလို့ခုခံရေးလမ်းကြောင်းကနေဒီနေ့ရုံးချင်းမှာထောက်ပြခဲ့တယ်လို့တရားစွဲခံထားရသူတွေရဲ့ရှိနေတဦးဖြစ်တဲ့ဦးအောင်ကျော်စိန်ကပြောပါတယ်ဒါမှဒီနေ့ ULAA ကိုသူကပြည်တော်စုငင်းငယ်ကော်မရှင်နဲ့ဟိုကြိုက်တော့မှာပြီးခဲ့တဲ့လကပဲသားတို့တွေ့တာပဲငင်းငယ်ကော်မရှင်နဲ့နေဟို bilateral ဟုတ်လား ceasefire agreement လက်မှတ်ထိုးဖို့ဆိုလို့တော့ကဆွေးနေတယ်သူတို့အကြံဖက်အနေနဲ့တက်မှတ်ထားတယ်ဆိုရင်တရားနဲ့တရားဟိုတွေးစရာမလိုဘူးဆွေးနေစရာမလိုဘူးပေါ့အဲ့ဒီဟာရ AA ULAA ကိုဒီနေ့ထိအကြံဖက်အနေနဲ့တရားမသိမှတ်တာမရှိဘူးမရှိတဲ့အတွက်ပေါ့သူတို့တရားဆွေးထားတာဟာဥပဒေနဲ့ညီသလားမညီဘူးလားဆိုတာကိုအန်ဂရိုကဒီဟာကိုအခြေခံပြီးတော့ဒါ light of defense ဆွေးတယ်ခေါ်တာပေါ့ဒါဒါကတော့ဟိုရေတောင်းမြစ်ပေါ့ပင်မပေါ့ဟိုကျင်းနေတာတစ်ခုချင်းကတော့ဘယ်သူကဘာလုပ်တယ်ဆိုတာကတော့ personal ဒီအသေးမောတယ်ပေါ့ဒါကတော့ဒီအမှုမှာသိအရေးကြီးတဲ့ခံတာမဟုတ်ဘူးဦးအောင်ကျော်စိန်ဟာကိုအောင်မြတ်ကျော်ကိုတင်လိုင်ဦးကိုထွန်းအီတို့၃ဦးရဲ့ရှေ့နေဖြစ်ပါတယ်။2018ခုနှစ်ကအကြမ်းဖက်တဲ့လုပ်ရည်တွေဆောင်ရွက်ခဲ့တဲ့ ARSC အဖွဲ့ကိုနိုင်ငံတော်ကအကြမ်းဖက်အဖွဲ့အဖြစ်ကြီးညာခဲ့တယ်လို့တာလီဘန်၊အေကိန်းဒါတို့လိုကဘာကအကြမ်းဖက်အဖွဲ့အဖြစ်ကြီးညာတဲ့အဖွဲ့တွေကိုပဲအကြမ်းဖက်တိုက်ဖြတ်ရေးဥပဒေနဲ့တရားစွဲဆိုရတာဖြစ်ပြီးဥပဒေရဲ့မူရင်းအရသာကိုမပြတ်ဖို့လိုတယ်လို့လည်းဦးအောင်ကျော်စိန်ကပြောပါတယ်။ဒီနေ့ရုံးချင်းမှာတော့ကိုအောင်မြတ်ကျော်ပါရှိဦးကိုမိသားစုဝင်တွေနဲ့တွေ့ခွင့်ပေးရမှာကန့်တမှုတွေရှိခဲ့ပါတယ်။လာရတွေးဆောင်တဲ့မိသားစုဝင်တွေအားလုံးကိုတွေးခွင့်မပေးဘဲနှစ်ဦးစီပဲတွေးဆောင်ဖို့ကန့်တထားတာတွေရှိခဲ့ကြောင်းမိသားစုဝင်တချို့ကပြောပါတယ်။ဒီလိုအကြမ်းဖက်တိုက်ဖြတ်ရေးဥပဒေနဲ့အမှုဖွဲ့ခံထားရသူတွေဟာနိုင်ငံတကာလူ့ခွင့်ရေးတွေနဲ့အညီခံစားခွင့်ရှိရမယ်လို့ဥပဒေမှာပြဋ္ဌာန်းထားကြောင်းရှင်းနေဦးအောင်ကျော်စိန်ကပြောပါတယ်။ဒီလိုမိသားစုဝင်တွေနဲ့တွေးဆောင်ခွင့်ကန့်တတာတွေရှိသလားဆိုတာနဲ့ပတ်သက်ပြီးအနောက်ဘက်ခရိုင်တရားရုံးပြန်ကြားရေးအရာရှိဦးစောစောထွန်းကိုမေးမြန်းရမှာတော့သူအနေနဲ့ဒီကိစ္စကိုမသိသေးကြောင်းနဲ့နောက်တစ်ပတ်မှာလုံခြုံရေးတာဝန်ယူတဲ့ရဲတွေကိုမေးမြန်းပေးမယ်လို့ပြောပါတယ်။အဲ့ဒါတော့ကျွန်တော်တို့ဒီပုံမှန်တော့ဒီကတော့အချုပ်ကတော့ရဲတာဝန်ယူထားတဲ့အပိုင်းပေါ့။ရဲကနေတရားရုံးထုတ်ဆိုတော့ရုံးထုတ်ဖွဲ့ဆိုဆီယာအုံမူပြီးမှတ်တမ်းဖွဲ့ဆိုရှိသူတို့မတရားခံတင်ပို့တာတွေထုတ်သွင်းတာတွေအဲ့ဒါသူတို့ကဦးနှိမ့်ဖြစ်တယ်။ဒါတော့ကျွန်တော်ဟိုဟာမသိသေးတော့ကျွန်တော်မေးပေးပါမယ်။နောက်တစ်ပတ်ဖြစ်ကျွန်တော်ထည့်ဖြေပေးပါမေးခွန်းလေးထည့်ပေးပါလေ။ဒါဆိုကျွန်တော်လည်းတိချာမေးရေးလေအဓိကမေးရမယ်နော်အဲ့ဒီလိုကန့်တတာကိုရှိလားဘလို့ကန့်တတာရှိလဲလုံလုံးပိုင်းကတော့တရားရုံးမှာတော့ code security ကသူတို့ပဲလောက်တာကိုအောင်မြတ်ကျော်ကိုထွန်းအေးကိုဟိန်းစောကိုရက်ကျော်ထက်မအေးမြတ်မွန်ကိုတင်လိုင်ဦးကိုရွှေလိုင်တန်းနဲ့ကိုမြတ်လင်းဦးတို့ရှိရောက်ကိုအကြမ်းဖက်တိုက်ဖြတ်ရေးဥပဒေပုံမှန်50ညပုံမှန်50နှစ်ကာကြီးတို့နဲ့မြန်မာနိုင်ငံသတင်းရက်တက်ဖွဲ့ရဲမှုတိရွှေကတရားလိုလုပ်ပြီးတရားစွဲတင်ပို့ခဲ့တာကိုအနောက်ပိုင်းခရိုင်တရားရုံးကလက်ခံစစ်ဆေးနေတာဖြစ်ပါတယ်ကိုအောင်မြတ်ကျော်ပါရှိဦးကိုစင်ကာပူနိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ချက်အရဆက်လက်စုံစမ်းပြီးအခုလိုအရေးယူဖို့တိုင်ကြားတာလို့လဲရဲမှုတိရွှေကတရားရုံးမှာပြီးခဲ့တဲ့ရုံးချင်းတွေကဖက်ဆိုထားပါတယ်
ဖန်စီခံထားရသူတွေကစင်ကာပူနိုင်ငံမှာရန်ပုံငွေရှာပြီးရခိုင်တပ်တော် EA ကိုငွေကြေးထောက်ပံ့တာလိုအပ်တဲ့ပစ္စည်းတွေထောက်ပံ့တာနဲ့ EA ထိမ့်မဲ့ပွဲတွေပြုလုပ်တာစီယုံလှုပ်ဆော်တာနဲ့လူသစ်စုဆောင်ရမှာထောက်ပံ့ပေးတယ်လို့ရဲမှုတရွှေကထွက်ဆိုထားပါတယ်။ရပ်ပေါင်း290အတွင်းအပြီးစစ်ဖို့ခန့်မှန်းထားတဲ့ဒီအမှုမှာတရားလူဘက်ကတပ်တွေ14ယောက်တင်သွင်းထားက3လအတွင်းလုံခြုံရေး18ချိန်ခေါ်ယူစစ်ဆေးမယ်လို့သိရပါတယ်။ကျွန်တော်ကျော်လွင်ဦးက